အားလုံးမဲ့မင်္ဂလာပါကျွန်တော်ဒီနေ့ဂျပတ်ပြမှာတော့ပပဟန်တာရီဦးဝင်းတင်ဘာလဲဟဲ့လူငရဲဆိုတဲ့စာအုပ်ထဲကလူငရဲကိုပြန်လဲလောင်မြိုက်ခြင်း၄ဆိုတဲ့အပိုင်းကိုဆက်လက်ဂျပတ်ပြမှာဖြစ်ပါတယ်နိုင်ငံရေးတယံစာတာရင်းမြစ်တွေကျွန်တော်တို့ထောင်ထဲမှာထွေရလေးပါစကားဆက်မိကြလိုက်သူ့အမေကို့အမေသူ့မယားကို့မယားသူ့သားသမီးကို့သားသမီးတို့ရဲ့အကြောင်းလေးကိုတစ်ဖွဲတစ်နွယ်ပြောမိကြတယ်အထူးသဖြင့်ကတော့နိုင်ငံရေးအကျဉ်းသားတွေရဲ့ဇနီးမယားတွေအကြောင်းပေါ့အဲ့ဒီလိုစကားဝိုင်းတွေမှာကျွန်တော်လည်းဝင်လွမ်းမိတတ်တယ်။သူတို့ကိုနိုင်ငံရေးကြော်ရည်ရဲလို့ကျွန်တော်သိတိတင်စကားဆိုတတ်တယ်။နှစ်30လောက်ကကျွန်တော်စောင်းပါတွေရေးခဲ့ဘူးတဲ့။ခေါင်းစဉ်တွေပါတွေမမှတ်မိတော့ပါဘူး။လွတ်လပ်ရေးတိုက်ပွဲခေတ်ခေါင်းဆောင်ကြီးဦးထွန်းရှင်တက်နုစိန်ဖေဘူးရှင်ရဲ့ဇနီးမယားတွေကြုံတွေ့ခံစားခဲ့ကြရတဲ့စိတ်ဝေဒနာတွေတောကပြပါရာတွေပရိဝေဒါတွေကိုရေးသားဖော်ပြခဲ့ပါတယ်။အဲ့ဒီအချိန်ကလေးကနိုင်ငံရေးခေါင်းဆောင်တွေရဲ့အိမ်သူတတ်ထားတွေအကြောင်းကျွန်တော်စားတဲ့ဆောင်ပေတစ်ဖွဲ့ရေးချင်ခဲ့တယ်။စူဆောင်းထားတဲ့ဖြစ်စဉ်ဖြစ်ရအမှတ်သားတွေလည်းအတော်ရှိခဲ့တယ်။မရေးပြပါဘူး။ကျွန်တော်အိမ်ကဝေသာလီပြည်ဘလူးဝင်တယ်လို့ဖြစ်ခဲ့ရလို့အစုဆောင်တွေပြောင်းတလင်းခါပါလေရော။ထောင်ထဲမှာအနေကြလာတော့နိုင်ငံရေးကြော်တွေရဲ့အကြောင်းစုံကိုပိုကြားပိုသိလာရတယ်။အထူးဆောင်ထောက်လန်းရေးဆောင်စေကန်းတွဲမှာနေရတော့ပြည်သူတိုးတက်ရေးပါတီခေါင်းဆောင်ကိုခင်မောင်မြင့်နဲ့ကျွန်တော်စုံတယ်။အခန်းရှိကွက်လမ်းမှာနေပူစာလုံခွင့်ရတော့သူ့စကားတန်တွေကိုတစားစားကြားရတတ်တယ်။သူကစကားပြောရင်တင်တင်မပါမပြီးတင်တင်ဆိုတာသူ့မိမပဇွန်အောင်ဇေနာမှာစလိတ်ဆိုင်လေးဖွင့်ထားတယ်။တင်တင်ကသူ့ကိုတိတ်ချက်တဲ့၊ယုံကြည်တဲ့၊အားကိုးတဲ့၊ပြုစုစောင့်ရှောက်တဲ့။တင်တင်မရှိရင်သူ့ဘဝမရှိနိုင်ဘူးတဲ့။တင်တင်ကသူ့ကျမ်းမာရေး၊သူ့စိတ်ချမ်းသာရေးကိုဦးလိုက်သေးလိုက်ဂရုစိုက်ပေါ့။သူ့နိုင်ငံရေးကိုမတွန့်မဆုတ်ထောက်ခံအားပေးဖို့၊သူ့ထောင်ဘဝကိုမညိုမညင်ပါရမီဖြည့်ဖို့ဆိုတာတွေကိုပြောမဆုံးမအောင်တောအုံအောင်လုပ်ပြီးမမောနိုင်မပန်းနိုင်ပြောတတ်တယ်။ကိုခင်မောင်မြင့်စကားတွေနားထောင်ရင်တခါစာရေးဖို့ကြံခဲ့တဲ့နိုင်ငံရေးကြော်များအကြောင်းပြန်ပြောင်းသတိရမိတယ်။နိုင်ငံရေးကြော်တွေကစင်စစ်တော့နိုင်ငံရေးသမားတွေရဲ့နိုင်ငံရေးတယံစာတာရင်းမြစ်တွေပါပဲ။ဒီရင်းမြစ်တွေဟာနိုင်ငံရေးအာမန်တွေ၊နိုင်ငံရေးဇောဆန္ဒတွေ၊နိုင်ငံရေးတတိတွေဖြစ်ပြောင်းလဲဖြစ်တည်ကြတယ်။ဒီအာမန်ဇောဆန္ဒတတိတွေနဲ့ပဲနိုင်ငံရေးသမားတွေကဘဝကိုရုန်းကန်ကြတယ်။ယုံကြည်ချက်ကိုစွဲမြဲကြတယ်။ထောင်ကဏ္ဍရကိုဖြတ်သန်းကြတယ်။ဒီတယံစာတာတွေစိတ်သုံးခန်းချောင်းနေရင်နိုင်ငံရေးသမားရဲ့နိုင်ငံရေးဘဝစိတ်သုံးခန်းချောက်တဲ့ကံလာရတာဖြစ်ပေလိမ့်မယ်။နိုင်ငံရေးကြော်များလို့ရေဘူးရပြောလိုက်ရပြီမယ်။တကယ်တော့နိုင်ငံရေးတည်ရန်စားတာအရင်းမြစ်တွေဟာကြော်မယားတွေမှသာတည်တာမဟုတ်ပါဘူး။ဘွားရီမိခင်တွေနှမသားချင်းတွေတာသမီမြင့်မြစ်တွေဟာလည်းနိုင်ငံရေးတည်ရန်စားတာအရင်းမြစ်တွေဖြစ်ပါတယ်။ဒီနေ့လိုအကျဉ်းထောင်တွေကတပြည်လုံးခွေးလေးပြတော်နှံဖြစ်နေချိန်မျိုးမှာဒီအင်အားတွေရဲ့မြစ်တာဂိယုဏကျင်နာထောက်ထားမှုကပိုလို့ရေးကြည့်လာပါတော့တယ်။ဒီမြစ်တာဂယုဏအင်အားတွေသာကင်းစိတ်ရင်နိုင်ငံရေးသမားတွေကမီးတိုးတဲ့ပိုးဖလံလိုမျိုးတွေမီးလောင်တောင်ကျွန်းနဲ့ထောင်ပေါ်ကဂနိုင်တော့မှာအမောဆိုင်ကုန်ကြမှာမဟုတ်ချကျွန်တော်မကြာစဉ်းစားမိတဲ့ကိစ္စတစ်ခုရှိတယ်1989က2008ထိထောင်ငရဲဦးတဲ့ဇောက်ထိုးကြခဲ့တဲ့ကျွန်တော်မှာကိုတနာဂယုဏတမီစိတ်ပေါ်တတ်တယ်။ဩငါတို့အဖြစ်တဲဆိုးပါလားမဆာလာခက်ထောင်ကြနိုင်ငံရေးသမားတွေရဲ့ထောင်ပေါ်ကငါတို့ထံအများကြီးတာလာပါကလားကိုကိုကျုံရောက်သူတွေတောင်ပင်လေလေးရှူရှိုက်ပြီးကမ်းခြေတဝိုင်းနိဗ္ဗာန်ပုံဆိုင်လိုချမ်းမြေနိုင်ကြပါသေးကလားဖာစာဗလာခင်မာရောတာဝရီလိုစိုးသွမ်းလာတဲ့ထောင်တွေရှိခဲ့တာမှန်တယ်ဒါပေမဲ့နိုင်ငံရေးသမားထောင်ကြအများစုဘဝဆိုမကြုံခဲ့ရပါဘူးနိုင်ငံရေးအကျဉ်းသားတွေကောင်းကောင်းနေကောင်းကောင်းစားခဲ့ကြရတယ်စာဖတ်ခွင့်စာရေးခွင့်တွေရခဲ့ကြတယ်လူလူဦးလားဆိုရင်ထောင်နဲ့လူသားလိုစာအုပ်တွေရေးနိုင်ခဲ့တယ်ငါတို့ခင်မာစာအုပ်ရေးဖို့နေသတာထောင်ဆိုတဲ့စကားလုံးဟောဟာတာကိုတော့ရေးဝင်မရပါကလားကိုလိုနီကထောင်ဆိုတာတော့မပြောနဲ့တော့နိုင်ငံရေးအကျဉ်းသားတွေကထောင်အာဏာပိုင်တွေကိုထောင်စီခံတွေလို့ခေါ်တယ်။ B class လို့ခေါ်တဲ့အဆင့်မြင့်အတန်းမြင့်တွေတောင်းတယ်။မကြာခဏဆန္ဒပြတယ်။ဆန္ဒပြတိုင်းပြင်ပကတရားရေးဌာနဆိုင်ရာအရာရှိတွေပါဝင်ရောက်ဖြေရှင်းပေးရတယ်။ထောင်ထဲမှာပြဿနာမပေါ်လိုက်နဲ့။အပြင်ကသတင်းစာတို့နိုင်ငံရေးအဖွဲ့အစည်းတို့ကဝိုင်းအောင်တိုက်ပွဲဝင်ကြတာပဲ။နိုင်ငံရေးအကျဉ်းသားတွေရဲ့နေထိုင်စားသောက်မှုကလည်းအများကြီးအဆင်ပြေတယ်။ရတဲ့အစားအစာရတဲ့ဝန်ဆောင်မှုရတဲ့အခွင့်အရေးဆိုတာနည်းအမှတ်လို့ဒီလိုခေတ်ဆက်ဆက်နိုင်ငံရေးအကျဉ်းသားတွေရဲ့ထောင်ဒုက္ခတွေကိုချိန်ထိုးနှိုင်းရှင်ကြည့်ပြီးငါတို့ခေတ်ကအဆိုးဆုံးပါလားလို့ထင်နေမိခဲ့တယ်။ဘယ်ဟုတ်လိမ့်မတော့21ရာစုဦးလည်းရောက်ရောနိုင်ငံရေးအကျဉ်းသားတွေရဲ့ထောင်တွင်းဘဝအခြေအနေကဇောက်ထိုးဆင်းသွားတယ်။စိုးတထက်စိုးလို့သာလာတော့တယ်။2010လောက်ရောက်တော့ကန်းကုန်အောင်စိုးတော့တာပဲ။ကျွန်တော်ကြုံခဲ့တဲ့နှစ်20ထောင်ငရဲဟာဒီနေ့လူငယ်ចောင်းသားနိုင်ငံရေးအကျဉ်းသားတွေကြုံနေရတဲ့ထောင်အဝေးစီးနဲ့နှိုင်းရှင်ရည်စရာတော်ကောင်းနေမလားမသိ။တခြားဖိနှိပ်ချုပ်ချယ်မှုအတိုင်းအဆကြီးမားမှုတွေအသာထားနေစွန်နေပြားထောင်တွေပို့ထားခြင်းခံရတာတကူတဲ့နေကိုကျွန်တော်တို့ခေတ်ဒုက္ခတွေထက်အစရာထောင်စိုးဝါနေပါပြီဒီနေ့ခေတ်နိုင်ငံရေးအကျဉ်းသားတွေဖို့လူအခွင့်အရေးဆိုတာလုံးဝအုတ်တုံကိုကင်းမဲ့တယ်လို့ဖြစ်နေပြီ
လူကြားမကောင်းသူကြားမကောင်းပြောရရင်တို့အဖို့လူအခွင့်ရေးဆိုတာဘေးပဲလားခွေးခွင့်ရေးနွားခွင့်ရေးဆိုတာတော့မရှိတယ်လို့ဖြစ်နေပြီဒီနေ့နိုင်ငံရေးအကျဉ်းသားတွေနေမုန်းလောင်လိုက်ခံရတာလူငရဲတော့မဟုတ်ဘူးလူတွေဖန်ဆင်းတဲ့လူတွေအတွက်ငရဲလို့ဆိုရမှာထက်လူစိတ်ကဲမဲ့သူတွေတရိษံစိတ်ပေါက်နေသူတွေလူတရိษံတွေဖန်ဆင်းနေတဲ့တရိษံငရဲမှာနေမုန်းလောင်လိုက်ခံကြရတာလို့ဆိုရမှာလို့ဖြစ်နေပါတယ်ဒီနေ့မီဒီယာတွေမှာနေ့စဉ်နဲ့အမျှလို့လူနိုင်ငံရေးအကျဉ်းသားမိသားစုတွေရဲ့ရင်ဖွင့်တန်တွေကိုနားထောင်ကြည့်ပါကြားရတာလေတရိษံငရဲပြီးရှိန်ဟတ်တာကိုယ်တိုင်ခံစားရပါလိမ့်မယ်ပူလောင်စင်းရဲကိုနားလည်နိုင်ပါလိမ့်မယ်နိုင်ငံရေးအကျဉ်းသားတွေရဲ့ဒီတရိษံဒုက္ခတွေကိုဘယ်သူတွေတိုင်ခံရင်ဆိုင်နေကြရသလဲဘယ်သူတွေတိုင်ခံဝေမျှခံစားနေကြရသလဲဘယ်သူတွေတိုင်ခံဖြည့်ရှင်းပေးနေကြရသလဲနိုင်ငံရေးကတော်တွေအမိတွေအဖွားတွေအတော်နှမသမီးမြင်းငယ်တွေကနိုင်ငံရေးအကျဉ်းသားတွေနဲ့စတူထပ်ဆောင်ခံစားနေကြရသူတွေပဲဗောသူတို့သာဒီလိုဝေမျှခံစားခြင်းမရှိရင်နိုင်ငံရေးအကျဉ်းသားတွေအဖို့နိုင်ငံရေးတော်လှန်မညံတတိခန်းချောက်ပြောက်ဆုံးကုန်တော့မှာပါပဲကျွန်တော်ကိုတွေ့နိုင်ငံရေးကတော်တွေကထိတ်ဆုံးထားကပီးထိုးရမယ်သူကတော့ကွယ်လွန်သူတော်ဖျားလေးရဲ့ဇနီးမုတ်ဆိုးမတော်ခင်မေပဲလို့ထင်ပါတယ်ဒေါခင်မေဟာတော်ဖျားလေးနဲ့အတူနိုင်ငံရေးဘုရားဆိုးကြိုးတွေကိုနှစ်ပေါင်းများစွာဝေမျှခံစားခဲ့ပါတယ်တော်ဖျားလေးရဲ့ရဲဘော်ရောင်ရင်မိတ်ဆွေအသင်းမင်းတို့ရဲ့ဒုက္ခကိုလည်းဖဲ့ယူခံစားပါသေးတယ်ကျွန်တော်ထောင်ထဲရောက်တယ်တရားစွဲခံရတယ်တရားရုံးဘယ်သူမှမလာရတငယ်ချင်းအုံထုံးမိသားစုကသူတို့အိမ်တော်စုစီရင်နေကျွန်တော်နာမည်ကိုခက်ခက်ကဲကဲသွင်းထောင်ဝင်စားလာတွေ့ရုံးချင်းလာတွေ့လှုပ်တယ်တခြားဘယ်သူမှအနာမကဲရအဲ့ဒီအချိန်မှာဒေါခင်မေတယောက်ပြုံးလုံးပြုံးလုံးပေါ်လာတယ်စားစရာတွေကြားစရာတွေတဲ့လာတယ်ကျွန်တော်အဖို့စားစရာတွေစားရလို့ဝမ်းဝတယ်လို့ကြားစရာတွေကြားရလို့စိတ်ဝခဲ့ရတယ်မမေ့နိုင်တဲ့အမှတရားတွေပါပဲကျွန်တော်လိုပဲနိုင်ငံရေးအကျဉ်းသားများစွာရဲ့ဒုက္ခကိုလည်းဒေါခင်မေဝေမျှခံစားခဲ့ပါတယ်နိုင်ငံရေးကတော်ဘုရားနိုင်ငံရေးအမေဖွားဘွားကိုဒေါခင်မေရုံးကန်ခံယူခဲ့ခံယူဆဲဖြစ်ပါတယ်ဒေါခင်မေကနိုင်ငံရေးဗီဇာကောင်းတယ်လွတ်လပ်ရေးတိုက်ပွဲကောင်းဆောင်ကြည့်ဥပဒေမရဲ့တူမတော်သူဖြစ်ပါတယ်သူဟာတော်ဖျားလေးရဲ့နိုင်ငံရေးတင်ရစားတာရင်ဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများစွာရဲ့စိတ်ဓာတ်ဆွမ်းအားရင်းမြစ်လည်းဖြစ်ပါတယ်ဒေါခင်မေလိုပဲထင်ရှားတဲ့နိုင်ငံရေးကတော်တူကကွဲလွန်သူဒီချုပ်ဗဟုကော်မတီဝင်ရှေ့နေကြီးဦးထွန်းတင်ရဲ့ဇနီးဒေါခင်ဦးဖြစ်ပါတယ်ဒေါခင်ဦးဟာဦးထွန်းတင်ရဲ့ထောင်တန်းတရားမှာနှစ်ပေါင်းများစွာအတူစုံစမ်းမျောခဲ့သူပဲဖြစ်ပါတယ်2010 February လာစမ်းပိုင်းကဘိုးတော်ခင်ဝင်းရဲ့ဇနီးကိုကျွန်တော်တွေ့လိုက်ပါတယ်အပြုံးမပြတ်ပါပဲဘိုးတော်ခင်ဝင်းရဲ့ထွက်လာဝင်သွားပက်လေတကားလို့ထောင်ဝင်ကျွေးတွေကိုမောင်တထမ်းမယ်တွေရဲ့လုပ်နေသူပါဆရာရဲ့အိမ်တော်သက်နှစ်40မှာထောင်ဝင်သာတွေ့ရတဲ့နှစ်ကပိုလူပိုခင်တော်ဖြစ်နေသလားမသိတော့ပါဘူးရှင်လို့ဘိုးကတော်ကြီးကျွန်တော်ကိုပြောသွားပါတယ်ကျမဒီငင်းလေးအမေအမျိုးသမီးငယ်တယောက်နဲ့တွေ့တယ်အင်းစိန်တောင်ရှိတဲ့ရထောင်ကျိုးတော်ဆောင်ကိုမင်းစိန်ဆိုင်မှာတွေ့တာသူ့ကိုယ်သူမိတ်ဆက်တယ်ကျွန်တော်လည်းအသက်ကြီးလေးလေလူနာမည်တွေမေ့လေဖြစ်တာမို့ဒီနေ့အထိသူ့နာမည်ခေါင်းလည်းမဆွဲဘူးဒီငယ်လေးကအကြောင်းသားကောင်းဆောင်ထောင်နှစ်ပေါင်းများစွာကြာနေသူအခုခန်းနီးထောင်ရောက်နေတယ်နိုင်ငံရေးကိုသူစိတ်ဝင်စားတယ်စာဖတ်ဝါဒနာပါတယ်တငယ်ချင်းမိတ်ဆွေရဲဘော်ရောင်ရင်းကိုတွေ့တာတက်တယ်သူ့တငယ်ချင်းစီသူမောင်ကိုသူအမြဲတတိယရှိတယ်သူ့မိစကားထဲမှာသူ့သားပြောတဲ့စီသူမောင်အကြောင်းလေးပါလာတတ်တယ်စီသူမောင်ကလည်းအကြောင်းသားကောင်းဆောင်တူပါပဲစီသူမောင်အဖွားလည်းကျွန်တော်စီလာဘူးတယ်အစ္စလမ်ဘာသာဝင်ဖြစ်လို့စီတူမောင်ရဲ့ရခိုင်ပြည်နယ်မောင်တော်မြို့ထောင်ကိုမသွားနိုင်ဘူးအဖွားကြီးကလည်းမြေးဖြစ်သူရဲ့နိုင်ငံရေးတင်ရစားတာရင်းမြစ်ဖြစ်သူပြီးပြီးအာသံမန်သံတတိသံအပြင်နဲ့သူ့မြေးအကြောင်းပြောလို့မကုန်ဖြစ်နေတယ်သူတတိကောင်းတယ်လို့မြေးရတယ်တတိကောင်းမြေးတတိကောင်းတယ်လို့မြေးရဲ့အဖေအမေကလည်းတတိကောင်းနေပါပဲသူတို့လည်းနေထောင်တွေမှာကြာခံနေကြရတယ်မိသားစုလိုက်တပြုံးတမကြီးထောင်ကျနေကြတာအဖွားဖြစ်သူကဒီထောင်ကျမိသားစုကြီးကိုဒိုင်းခံဆောက်ရှောက်နေရတာဒီငယ်လေးအမေတို့အတော်တို့ကျွန်တော်စီမကြာခဏရောက်လာကြတယ်ထောင်တွေကပြန်လာတဲ့ခါတိုင်းရောက်လာကြတယ်။ထောင်တဲ့င်းထောင်စကားတွေလာပြောကြတယ်။ထောင်တွေလို့ရေးရတာဒီငိမ့်လေးအဖေကလည်းတောင်ငူထောင်မှာကြာနေတာ။တားလောက်တော့ထောင်တဲ့များလာပုံမပေါ့။ဒါတောင်၄၅၀နဲ့နေရအောင်မှာပဲထင်ရဲ့။ဒေါက်တာနေဝင်းရဲ့ဇနီးနဲ့လည်းမကြမကြစုံမှုတယ်။လင်ရောသမီးပါထောင်ကြာနေတယ်။ဟိုထောင်တဲ့လေဒီထောင်တဲ့လေပြေးနေရတာဆရာကြီးမောတော့မောတာပေါ့ဒါပေမဲ့မမောဘူးဆိုတဲ့တဲ့ချင်းပဲအပြေးလွှားစုံနေရတာလို့နွမ်းလျလျာအပြုံးနဲ့ပြောတတ်တယ်။သူခင်မောကနာဂစ်လေးပြီးအလောင်းလေးလိုက်လံမြုပ်နှံပေးခဲ့သူအသေးဆိုးခဲ့သူတွေရဲ့ခွေးစာကြီးစာငါးစာဖြစ်နေရတဲ့ရုပ်အလောင်းလေးကိုလူသိက္ခာနဲ့အညီကောင်းစွာမြေမြုပ်တချို့ချင်းခံရလျောက်လိုက်လံဆောင်ရွက်သူဖြစ်တယ်။သူကိုယ်တိုင်တော့လူသိက္ခာနဲ့မညီထောင်မြုပ်တချို့ခံနေရရှာတယ်။သူ့သမီးလေးဖြဖြိုးအောင်လဲသူ့လိုပဲထောင်ကျနေတယ်။သူ့သမီးသူ့အမေကတထောင်အတွက်တထောင်ဝင်ထောင်ဝင်စာပို့နဲ့ဘဝကိုရုန်းကန်နေရှာတယ်။ကုံစိန်နှုံးတိုက်ပွဲကိုထင်ကျော်ရင်ရောက်သွားတော့သူ့အိမ်မှာသူ့ဇနီးမရှိ။ဟေးတောင်းခေါ်ကြည့်ပါဦး။ငါတန်းတမောဆိုင်ထိုင်နေတယ်တရားရောက်ဆိုင်ကြည့်ခိုင်းရခဲ့ဒီမှာအဖအဦးဝင်းတင်ရောက်နေရလို့ပြောကိုထင်ကျော်တို့ကသွေးအေးမလို့လို့ဖြစ်နေတဲ့နိုင်ငံရေးတိုက်ပွဲတွေကိုဖုတ်ပူမိတိုက်ပြန်ဖော်ခဲ့တဲ့သူတွေပြည်သူလူထုလက်တွေ့မျက်တွေ့ကြုံဆုံခံစားနေရတဲ့ကုံစည်းနှုံးကဆူကြီးကိုတိုက်ဖြတ်ဖို့လှုပ်ဇော်လှုပ်ရှားခဲ့ကြသူတွေသူတို့ရဲ့အာထုံမှုနဲ့နိုင်ငံရေးတိုက်ပွဲတွေတေကောင်ပေါင်းတဲ့ဘဝကနိုးထလာခဲ့ပြန်တယ်
ကိုထင်ကျော်ကတော့ထောင်တန်းဈေးနှုန်းမြင့်တက်မှုကြီးကိုမတိုက်ခိုက်မဖြိုခွင်းနိုင်ပေတိုက်ရိုက်ထောင်ကျနှုန်းကဆိုင်မှုကိုခန်းစားသွားရတယ်။သူထောင်ကျနေချိန်မှာသူ့ဇနီးကလမ်းထိပ်မှာကွန်းရံဆိုင်လေးဖွင့်ပြီးကုန်ဈေးနှုန်းမြင့်တက်မှုရောထောင်တန်းဈေးနှုန်းမြင့်တက်မှုပါရင်ဆိုင်ဖြည့်ရှင်းနေရတယ်။ကိုထင်ကျော်ကနေထောင်မှာရောက်နေလေတော့ခီးဈေးနှုန်းမြင့်တက်မှုတန်ကိုပါအစ်စ်ခံနေရရှာတာပေါ့။မတန်တန်မော်ကငငယ်ရွယ်ရွယ်နိုင်ငံရေးတည်ရန်ဇာတ်ရင်းမြစ်ဖြစ်သူပြီးပြီးဘဲအုပ်က100 200မဗီရာတယောက်ထဲဆိုသလိုဈေးနှုန်းမြင့်တက်မှု100 200ကိုတယောက်ထဲရင်ဆိုင်ကျင်းနေပါလေ။မိမသားရဲ့အာမန်ရဲ့တတိကိုထောင်ဘူးတကားတွေတန်တိုင်တန်တကားတွေကိုဖြတ်တန်းပြီးသူပြနေပါတယ်။ကိုထင်ကျော်တယောက်တိမှတိပါမလား။မတိလေကိစ္စမရှိ။မတိလေသူကတော့တိအောင်လုပ်မယ်မိမ။ပီကျူဥက္ကဋ္ဌကိုခင်မောင်ကြီးရဲ့အာဇာနည်မိမဒေါ်တင်နေလို့တတိခဲ။ဒေါ်တင်နေလို့ပဲစစ်လက်ရောင်းရင်ကိုရရောင်းရင်ဘဝတိုက်ပွဲဝင်နေတယ်။ဘဝတိုက်ပွဲနဲ့အတူကိုလင်ကိုသားရဲ့နိုင်ငံရေးတိုက်ပွဲကိုလည်းသူဝင်နေတယ်။ဟင်းတရာမျိုးကဝဝါဆိုတဲ့မိန်းကလေးတယောက်ကျွန်တော်စီရောက်လာတယ်။သူခင်မောင်ကကိုကြည်တန်တဲ့။ထောင်ကိုနှစ်ဆိုလားကြာနေတယ်။ကျမ်းမာကြီးကအတော်အချိန်နေစိုးနေတယ်။ကင်ဆာလည်းဖြစ်နေတယ်။အသေးရောဂါလည်းဖြစ်နေတယ်။ရွှေပောင်း၊ငွေပောင်း၊အိမ်ပောင်းနဲ့လုံးချလိုက်နေတယ်။ကိုကြည်တန်းကိုလည်းတော်ကြဆေးရုံထုတ်ကူးလိုက်။တော်ကြထောင်နဲ့ပြန်သွင်းထားလိုက်လုံနေလို့သူသွားကြည့်ပြန်လည်းဖြစ်နေတယ်။ဝါဝါကလည်းရန်ကုန်လာလိုက်၊ဟင်းသရပြန်လိုက်၊ရန်ကုန်ရောက်ခိုက်တဲအေးခွေရီအားစာအခက်ခဲကြီးအများကြီးကြုံရတယ်။ကိုကြည်တန်းကဖြုံးပုံမပေါ်ထောင်ထဲကနေပြီးစိတ်တက်ကြန့်ခိုင်ရေးစာတန်းတွေရေးပေးတယ်။ဝါဝါကပုံနှိပ်ပေးတယ်။မင်္ဂလာဖိတ်စာကလေးတွေလို့လှလှပပလေးအေးလေသူကယောဂတဲ့ဆိုတော့ဘယ်အချိန်မှအတုပါရှုဖိတ်စာအတွင်းပြောင်းသွားမလဲလို့ရင်ထဲမှာတထိထိစိုးရိမ်နေမိတယ်။မန္တလေးရောက်ခိုင်ထောင်နဲ့နှစ်ရှည်ခံနေရတယ်ဒေါ်ဝင်းမြမြတို့အိမ်ရောက်ခဲ့တယ်။ဒေါ်ဝင်းမြမြကဒီချုပ်မန္တလေးတိုင်းစီယုံရေးကော်မတီဝင်ဒီချုပ်ဗဟုကော်မတီဝင်သူ့အိမ်မှာသူ့ရဲ့နိုင်ငံရေးတည်ရန်စာတာအရင်းမြစ်တွေတပုံကြီးတွေ့ခဲ့ပါတယ်။သူ့အကိုရိညီမတွေကထပ်တန်တက်ကြွလိုက်ကြတာလက်ရုံးတွေမဆန့်တမ်းမမြောက်တမ်းနိုင်သေးလို့မဆန့်တမ်းမမြောက်တမ်းနေနေရတာဖြစ်တယ်။ရှားရီအားရီစိတ်တွေကတော့မိုးပြန်အောင်ဆန့်တမ်းမြောက်တမ်းနေကြတယ်တော်ဝင်းမြမြကိုဝင်းရံနေကြတဲ့သူတို့ရဲ့စိတ်တက်အင်အားကတော့ဒူးလေတောင်တင်ခိုင်မာလာကြည့်ရဲ့မန္တလေးမြို့တက်ထဲကဒီကျောက်လှူရှားသူတို့တို့ဖြစ်တဲ့ရွှေခမောက်ကိုရွှေမောင်ရင်ရောက်တော့လေသူ့ဇနီးသူ့မိသားစုနဲ့အတူအခြားနိုင်ငံရေးအကျဉ်းသားမိသားစုတွေကိုလည်းတွေ့ခဲ့ရတယ်သူတို့အားလုံးဒုက္ခတွေရင်ဖွင့်ကြတယ်ကျွန်တော်ကတော့ကြောက်တုံးကြောက်ခဲနေကြဗရန်များနေနေရဲ့ရဲ့ထိန်ထိန်တောက်တောက်တွေကိုမြင်တွေ့နေရသလိုခံစားရတယ်သူတို့ရင်ဖွင့်တဲ့နေရာဒုက္ခတွေပွင့်အံ့လာတယ်လို့ဆိုရမယ်ဒုက္ခတွေထက်တတိတွေအာမန်တွေအခန့်အန်တုမှုတွေကိုတလုံးတစ်ခဲရရဲ့တော့ကြားခဲ့ရတယ်။ဒီလိုမိသားစုတွေဟာထောင်ကျနိုင်ငံရေးသမားတွေဖို့နိုင်ငံရေးအာမန်စိတ်ဓာတ်တတိစွမ်းရည်တယံဇာတာတွေပါကလို့ကျွန်တော်သဘောပေါက်ခဲ့တယ်။မကြခင်ကပဲမြောက်ကလာဥအောင်မြင့်ရောက်ခဲ့တယ်။သူ့အိမ်မှာမိသားစုတွေဟာထောင်ကျနေသူတွေအများကြီးသူ့ဇနီးသူ့သမီးတွေကလည်းအာမန်အပြည့်တတိတစ်ခဲနဲ့တားချင်းနိုင်ငံရေးအကျဉ်းသားတွေကကြံ့ကြံ့ခံရပ်တည်ကြတယ်။ဥအောင်မြင့်ကိုခုတစ်ခေါက်မှရောက်တာမဟုတ်ပါဘူး။ထောင်ကလွတ်လာခဲ့တဲ့အကျဉ်းကျနိုင်ငံရေးသမားတွေရဲ့အိမ်ခွင့်ခါတဲ့နိုင်ကျောင်းသားလူငယ်တွေဒီချုပ်အပြင်းစီးဝင်းရံလူငယ်တွေမိစေတွေနဲ့အတူကျွန်တော်လှည့်သွားနေခဲ့တယ်။ရန်ကုန်မြို့နယ်စုံလိုလိုရောက်ခဲ့တယ်။ဒေါ်ဘုံကဘဘိုးဝင်းလာရင်တို့မြောက်ကလာနှိတ်ထွန်းတို့တောင်တကောင်ကကိုတင်ဝင်းတို့မြောက်တကောင်ကကိုကြည်ဖြူတို့ကျင့်မြင့်နိုင်ကကိုမြင့်အေးတို့ဆန်းကြောင်ကထွန်းထွန်းနိုင်တို့ဗဟန်းကကြပြစီကကိုစောဝေတို့သတင်းစာစီကကိုဇော်သက်ထွေးတို့လှိုင်းသာယာကတန့်စင်မျိုးတို့ဆိုတဲ့နိုင်ငံရေးအကျဉ်းသားပေါင်းစုံမျိုးစုံရဲ့အိမ်တွေကိုရောက်ခဲ့တယ်။ကိုချံမုံမျိုးနဲ့မန္တလေးဆိုတဲ့ရွာကလေးတွေကအကျဉ်းသားလေးတို့ရဲ့မိခင်ကိုကြီးတဲကိုလည်းရောက်ခဲ့တယ်။ရောက်လျာမှာကြားရတဲ့အတန်တွေကနိုင်ငံရေးအမေတွေ၊နိုင်ငံရေးကတော်တွေ၊နိုင်ငံရေးအတော်အမညမစတဲ့နိုင်ငံရေးအရင်းအမြစ်တွေနဲ့ဟိမ့်ဟိမ့်တောင်းနေတဲ့အာမန်တင်းတန်တွေပါပဲ။နိုင်ငံရေးမိသားစုတွေရဲ့နိုင်ငံရေးတင်ရဇာတ်ရှင်မြစ်တွေကပေါ်ထွက်လာတဲ့ရေနံလောင်စာ၊ဓာတ်ငွေလောင်စာ၊အနုညူလောင်စာလို့လောင်စာတွေကမဝေးတော့တဲ့ကာလမှာစစ်အာဏာရှင်တွေရဲ့နေပြည်တော်တွေဆံရဘုံနဲ့အဆောင်ဆောင်ခန်းခန်းလေးသူတို့လက်ပါစီခိုးသား900ဓမြထောင်တောင်းရဲ့လူရက်ခိုးနိုင်ထားတဲ့ဘတ်ဂျက်တိုက်တွေကိုဟုံးဟုံးလောင်မြိုက်မီးလောင်တိုက်သွင်းပါလိမ့်မယ်။စောင့်စားမျှော်ကြည့်ရတာနေပါလေ။တကယ်တော့အကျဉ်းကျနိုင်ငံရေးသမားတွေရဲ့ဇနီးမယားသားသမီးတွေဆိုတာနိုင်ငံရေးတည်ရန်စားတာရင်းမြစ်တွေမျှတာမဟုတ်ပါဘူး။သူတို့ကိုယ်တိုင်နိုင်ငံရေးတိုက်ပွဲဝင်သူရဲကောင်းတွေဖြစ်ပါတယ်။ရေးတော်ဘုံတပ်သားတွေဖြစ်ပါတယ်။1999အကုန်မှာကိုမိုးသူဒီချုပ်ဘိုးကော်မတီဝင်ရဲ့ဇနီးပန်းဒီဒီချုပ်ဘဟုလူငယ်ရဲ့အမေမအမာဆုံးတယ်ကိုမိုးသူအတော်စိတ်ထိခိုက်တယ်ငိုလိုက်တာရှေ့နေကြီးဥထုံးတယ်သူ့ဇနီးဒေါခင်ဥဆိုးတော်ကငိုတယ်လို့မျိုးငိုတာမအမာဆုံးပြီးနှစ်ရက်လောက်အကြာမှာကျွန်တော်ထောင်ဝင်စာထွက်ရတယ်ကျွန်တော်နဲ့အတူထောင်ဝါတာထောင်မူထောင်လဲရေးဆိုတဲ့လူ 4-5-6 ယောက်ပါလာတယ်ကျွန်တော်အခန်းကနံပါတ်1ကိုမိုးသူအခန်းကနံပါတ်4ကိုမိုးသူအခန်းရှိရောက်တော့ကျွန်တော်ရက်ပြီးစကားပြောတယ်ထောင်မူတွေထောင်လဲရေးတွေလည်းဘူးမသိပါမသိရက်နာထောင်ကြတယ်ကိုမိုးသူရေစိတ်မကောင်းဗျာမအမာဆုံးတာခင်ဗျာတိတ်ခံစားရမှာပေါ့ကျွန်တော်စာနာမိပါတယ်မအမာလင်းနိုင်ငံရေးသမားကိုလည်းကူညီခဲ့ပြီတားနိုင်ငံရေးသမားကိုလည်းစောင့်ရှောက်ခဲ့ပြီတကယ်တော့သူလည်းနိုင်ငံရေးသမားပဲနိုင်ငံရေးသူရဲကောင်းပဲရေးတော်ဘုံတသားပဲသူအဖိုးတန်တဲ့ဘဝနေသွားခဲ့တယ်သူပိုကောင်းတဲ့သူကတိဘဝရောက်နေမှာပါစိတ်ထင်းပေါ့ဗျာစိတ်ဖြေပေါ့ဗျာ
ဒီစကားတွေကတာမန်မသားရင်သွားပြီးပြောနေကြပြောတဲ့စကားမျိုးမဟုတ်ဘူးနိုင်ငံရေးအကျဉ်းသားချင်းစကားမပြောရဆိုတဲ့အမိန့်နဲ့တားမြစ်ပိတ်ပင်ထားတဲ့ထောင်ထဲမှာထောက်လန်းရေးတွေအကြားမှာနိုင်ငံရေးအကျဉ်းသားတဦးရဲ့အကျဉ်းချက်ရှိမှာအကြာကြီးရပ်ပြီးအကြာကြီးပြောခဲ့တဲ့စကားတွေပါလွတ်လပ်ရေးမရခင်1946မှာသတင်းစာဆရာကြီးဂျာနယ်ကျော်ဦးချစ်မောင်ဆုံးတယ်ကြံတော်တုတ်တံမှာဗိုလ်ချုပ်အောင်ဆန်းကြေကွဲမှားတဲ့မိန့်ခွန်းပြောတယ်မတက်မရခိုင်းနိုင်တာမဟုတ်ပါဘူးခွင့်တော့ပေါ့မအမဆုံးတော့ကျွန်တော်စကားပြောခဲ့တာကဗိုလ်ချုပ်အောင်ဆန်းကြေကွဲမှားတဲ့မိန့်ခွန်းပြောတယ်လို့ပဲအလေးအနက်ပြောခဲ့တာပါတင်းကြိုင်းမှာမဟုတ်ထောင်ထဲမှာပြောတာအာနာရှာပေါက်စတွေဝိုင်းဝိုင်းလည်းစောင့်နေကြတာပြောခဲ့ရတာဖြစ်ပါတယ်ဒါကြောင့်အလေးအနက်ပြောခဲ့တာလို့ဝိသေသပြုတာပါတန်တရားဝဲလေစောင့်တထေထောင်ဆိုတာကံကံအကျိုးပေးတရားဆိုတဲ့သဘောကိုသိမြင်ထင်လင်းစေတဲ့နေရာဌာနပါဒီယူဆချက်ကိုကျွန်တော်ကြိမ်ဖန်များစွာတွေ့ခဲ့ကြုံခဲ့ရတယ်တန်တရားတွေကံအကျိုးပေးတရားတွေပြောနေလို့ကျွန်တော်ဘာသာရေးစကားပြောနေတယ်မထင်ပါနဲ့ဘာသာရေးကတကိစ္စပါကျွန်တော်ပြောတာအကြောင်းအကျိုးသဘောအတုံးအလှဲ့သဘောအပြန်အလှန်သဘောပါတာဒကတွေအများကြီးတွေ့ခဲ့ဘူးလေအဆောင်ငားမှာထမင်းဝဝမစားရသူတွေအတွက်ထမင်းရှာထမင်းစုထမင်းသိမ့်ပြီးထမင်းဝေငါပေးခဲ့ဘူးလေဒီအလုပ်တွေကိုမြင်တဲ့အကျဉ်းသားအဖိုးကြီးတယောက်ကစိတ်ပတိတကုံပေးသွားတယ်။ "သူထမင်းမစားနိုင်လို့ထမင်းတောင်းသူတွေထဲမှာသူ့မပါ။ကျွန်တော်လုပ်ပုံကိုသဘောကျလို့ပတိစွန်ကျဲသွားတာပါ"တဲ့။ကောင်းတာတွေမြတ်တာတွေမွန်တာတွေပြောမနေနဲ့။ပေးရင်ပြန်ရတယ်ဆိုတဲ့သဘောကိုမြင်နိုင်တယ်။သူများတွေကိုပေးပါ၊ပေးပါ၊ပေးပါ။တစ်နေ့တစ်ရက်တစ်ချိန်တစ်ခါမှာပြန်ရမယ်။အဲ့ဒါအမှန်ပဲ။ဒီသဘောကစမ်းသလားမစမ်းပါဘူး။လူတိုင်းပြောလူတိုင်းသိလူတိုင်းလုံနေတာပဲဒီတရားမျိုးဟာထောင်လို့ဒုက္ခပုံဆင်းရဲပုံအငတ်ပုံကတ်ဆိုင်ပုံလို့နေရာမှာအတုံးအလှဲ့သဘောတရားကိုစိတ်ထဲနှလုံးထဲယဉ်နေလောင်းထည့်ဆွေးမြေကိုတိတ်လို့တယ်လက်တွေ့ကျင့်သုံးကိုတိတ်လို့တယ်ကျွန်တော်ထောင်သက်တမ်းတစ်လျှောက်လုံးထောင်ဝင်စာတရက်မပြတ်ဘူးဗျာစစ်ခွေးတိုက်ပိတ်ခံရထောင်ဝင်စာ6လအပိတ်ခံရတဲ့အချိန်မှာတပါပေါ့လေအကောင်းဆုံးတငယ်ချင်းအုံထွန်းလို့အကောင်းဆုံးမိတ်ဆွေကိုမမောင်ခင်တို့ဟာ20ကျော်တစ်လျှောက်လုံးစောင့်ရှောက်နေခဲ့ကြတယ်ဒါလည်းအတုံးအလှဲ့ပဲတခက်တခါသူတို့ကိုကျွန်တော်နည်းနည်းလေးစောင့်ရှောက်ခဲ့ပူတယ်အခုသူတို့ကကျွန်တော်ကိုအများကြီးပြန်စောင့်ရှောက်ကြတယ်အချိန်ကာလအတူရှိပစ္စည်းပစ္စည်းအနည်းများဆိုတာတွေဖယ်ထားသူတို့ရဲ့နိုင်ငံရေးအမြင်လူမှုရေးအသည့်ပုံကိုရေးစိတ်ထားတွေထဲမတွက်နဲ့ဘာပဲပြောသူတို့စောင့်ရှောက်မှုကအတုံးလှဲ့သဘောရဲ့တရားပါပဲ2000ခုပတ်ဝန်းကျင်လောက်မှာထောင်ထဲကိုအပြည်ပြည်ဆိုင်ရာချက်ချင်းတွေအဖွဲ့တွေဝင်တယ်ကျွန်တော်တို့နည်းနည်းပို့လွတ်လွတ်လပ်လပ်လှုပ်ရှားခွင့်ရလာတယ်နည်းနည်းပို့ကောင်းကောင်းတန်တန်စားတော့လာရတယ်ပိတ်ထားတဲ့အခန်းရှိကွက်လာမှာတစ်နေ့15မိနစ်ထွက်ခွင့်ရရတာတနေ့တနာရီထွက်ခွင့်ရလာတယ်နောက်တော့ခြံဝင်းနဲ့တယောက်ချင်းစီထွက်ပြီးတနေ့တနာရီလမ်းလျှောက်ခွင့်ရလာတယ်ပုံစံထမင်းစားနေရာအချောက်ချမ်းပေးပြီးအကြံဖန်ဟင်းရွက်ဟင်းပြီးရောတယ်ချက်ဟင်းစားလာရတယ်တနေ့လမ်းလျှောက်ထွက်ရင်ကျွန်တော်ကင်မင်ချူးနဲ့စုံတယ်သူကမြောက်ကိုရီးယားဘုံခွဲသမား1983မှာတောင်ကိုရီးယားသမ္မတအဖွဲ့ကိုရန်ကုန်အာဇာနီကုန်းအလေးပြုချိန်ဘုံခွဲခဲ့တယ်တေတံနဲ့ထောင်တသက်ကနိုင်ငံမဲ့အပြစ်ဒဏ်မျိုးစုံနဲ့တေတဲ့အထိထောင်ထဲနေသွားခဲ့ရသူကင်မင်ချူးကိုစားစရာအချောက်ချမ်းလေးတွေကင်ဂျီလိုကိုရီးယားချင်ဘတ်တွေပင်လေရင်ကြီးကြောက်တွေပေးတယ်တိတ်မကြလိုက်ဘူးကျွန်တော်ငပြောကြီးတွေရတယ်သူခြံထွက်တီးမွေးငပြောပင်ရတီးတယ်ငပြောဒါမျိုးတွေထောင်ထဲမှာပြောပြစရာတဘုံကြီးဒါတွေကအပေးယူသဘောရဲ့တရားမဟုတ်ဘူးအတုံးလှဲ့သဘောရဲ့တရားပါ2008နာခင်မုံတိုင်းကြတော့ထောင်ထဲမှာကဘာပြတ်တယ်လို့ဖြစ်သွားတယ်တပင်ကြီးတွေလဲအမိုးတွေလန်းအိမ်တွေပြိုတိုက်တွေအဆောင်တွေပြက်မိုးတဲ့တဲ့လေပြင်းနဲ့ပိတ်လောင်ပြစ်ထားလို့ထောင်သားတွေစူပူကြတယ်မီးရှို့ကြတယ်အဆောင်လေးကအကျဉ်းသားတွေကိုကျွန်တော်တို့နေတဲ့အထူးဆောင်ကိုပို့တယ်ကျွန်တော်တို့တယောက်စီနေတဲ့အခန်းမျိုးအခန်းလွတ်တွေထဲမှာအကျဉ်းသား10ယောက်စီလောက်ထည့်ပိတ်တယ်ထောင်လီပေးဒုက္ခတွေပြီးစားစရာရှိရလားတောက်စရာကြီးရှိရလားခြုံစရာဆောင်ရှိရလားဝတ်စရာအဝတ်ရှိရလားစိတ်ထဲမှာပူပန်မိတယ်ညနေလမ်းလျှောက်ထွက်ချိန်အခန်းပြန်လာတော့မှောင်နေပြီကျွန်တော်ရှိသမျှအဝတ်ဆောင်အစားအစာနဲ့တောက်ရည်ပလင်းတွေကိုနီးရအခန်းတစ်ခန်းထဲကအကျဉ်းသားတွေစီအပြေးလွှားသွင်းမိခဲ့တယ်ကျွန်တော်ထောင်ကလွတ်လာတယ်ကမာရွတ်တန်လန်အိမ်တိမ်မှာနေတယ်တညလူငယ်တချို့ရောက်လာတယ်ဟင်းသရထောင်ရောက်အကျဉ်းသားတယောက်ကပေးလိုက်တဲ့အထုပ်တထုပ်ပေးတယ်ဖြွင့်ကြည့်လိုက်တော့စားစရာတွေလုံကြီးရောပြီးတော့စောင့်တထဲမေးကြည့်တော့ထောင်လေပေးဒုက္ခတွေတွေကိုပေးခဲ့တယ်ကျွန်တော်ဆောင်ဖြစ်နေတယ်ဒီစောင့်တထဲဟာထောင်ဇလန်းတွေအများကြီးကိုဇက်ချောင်းလှန်နိုင်ပြီးလိမ့်မယ်ငတ်တာတွေပြတ်တာတွေချမ်းတာတွေအိုက်တာတွေမုန်တိုင်းကြတာတွေစူပူဆန္ဒပြတာတွေပြစ်ခတ်နှိမ်နင်းတာတွေထောင်ပြောင်းတာတွေရှာဖွေရေးတွေစစ်ကြောရေးတွေတိုက်ပိတ်ကံရပြန်တာတွေဒီလိုဖြစ်စဉ်ဖြစ်ရအားလုံးမှာဒီဆောင်ကလေးကိုခြုံလို့လွှမ်းလို့ခင်းလို့အုပ်လို့ကာလို့ယံလို့ဖုံးလို့ क्वे လို့ဆိုသလိုတုံးခဲ့ဘူးလေဆိုရင်ဆောင်ကလေးကပြောမဲ့စကားတွေထဲမှာငရဲထုတ်ပတ်ထောင်လို့ဇက်ကိုစုံတကာစိတ်ယုံမာလေးအတန်လေးစူဝေရှန်တက်နေအောင်ကြားရမှာပဲလို့ကျွန်တော်တွေးနေမိ